ဟုတ်ကောင်းတာပေါ့ဒီမှာကင်မရာကြီးနောက်ဆိုကင်မရာရဲ့ရှယ်ကြီးကိုရန်ကုန်မဲ2000မဲပေါင်းတော့သားတော့အေးစီသွားပါရပါရပါလိမ့်